အလုံးမဲမင်္ဂလာပါ MITDC ကိုပြန်တဲ့ကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမောဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့မြန်မာနိုင်ငံတော်အလှန်လေးကိုဆွဲပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဟာကိုမဆွဲပြပေးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နော်ဒီကောင်ရင်ဆုံးစချင်မယ်ဆိုလို့ရှိရင်တော့ရင်ဆုံးစာရေးအတွက်တော့ယူပါမယ် page လေးရောက်ကနေပြီးတော့ site ကနေပြီးတော့စာရေး site တော့ယူပါမယ် A4 စာရေးအတွက်တော့ယူလိုက်မယ်ဒီမျိုးယူလို့ရတယ်လို့ဒီမှာ page ကနေပြီးတော့ control enter နဲ့လည်းစာရွက်တက်ယူလို့ရပါတယ်စာရွက်ကယူရတာလည်းဒီမှာ orientation မှာ landscape ရွေးထားမှာလို့အလျားလိုက်လေးကြလာတာဖြစ်ပါတယ်ဒီကလို့ဒီမျိုး font weight လေးကြလာလေးဆိုလို့ရှိရင်ဒီစာရွက်ကို WhatsApp မှတ်ပြီးတော့ page လေးရောက်ကနေပြီးတော့ orientation မှာ landscape ကိုပြောင်းပြရမှာဖြစ်ပါတယ်ဒီမျိုးစာရွက်လေးရလာပြီဆိုရင်ဒီကောင်ကိုရေဆုံးနဲ့သိပေးလိုက်မယ်ဒီလောက်ချင်းဒီမှာအရင်ဆုံးဇာတ်ကွက်လေးဒီလိုဒီကွက်လေးကိုအရင်ဆုံးလိုက်ဆွဲပါပါမယ်ဆွဲမယ်ဆိုလို့ရှိရင်ဒီမှာ insert တွေကိုဝင်လိုက်ပါ insert ထဲကနေပြီးတော့ shape ဆွဲနေရာလေးမှာ rectangle ကိုရွေးပါမယ် rectangle လေးယူလိုက်မယ်ယူပြီးတော့ရှင်ဒီနေရာလေးကနေမိမိဆွဲမဲ့နေရာနေပြီးတော့ကလေးလေးချပြီးတော့ဆွဲလိုက်ပါမျိုးဆွဲပြီးတော့ရှင်တော့ဒီနေရာလေးကနေပြီးတော့ကိုက site ကိုပြန်ပြီးတော့ပြင်လို့ရပါတယ်ဒီနေရာလေးကနေပြီးတော့နည်းလေးအသေးကြီးလုပ်လို့ရတယ်ပြီးတော့ရှင်ဒီနားလေးကနေပြီးတော့လည်းလုပ်ပြီးလို့ရပါတယ်မျိုးလုပ်ပြီးတော့ရှင်ဒီနေရာလေးမှာဒီကောင်လေးကိုပြန်ပြီးတော့ကာလာထည့်မယ်ဆိုလို့ရှိရင်တော့ shape face နေရာမှာကာလာထည့်လိုက်ပါအဝါရောင်လေးကိုထည့်လိုက်ပါမယ်အဝါရောင်လေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင်ဒီကောင်လေးကိုပြန်ပြီးတော့ copy ပွားမယ်ဆိုလို့ရှိရင် keyboard ပေါ်က control လေးနဲ့ဖိပြီးတော့ဒီမှာပွားလာလိုက်ပါတဒန်းနဲ့ကြောက် shape ကိုပေါ်ထားရဲတွဲနှိပ်ထားပါနှိပ်ပြီးတော့ဆိုရင်တော့ဒီနေရာလေးမှာ shape face နေရာမှာကာလာထည့်ပါမယ်ကာလာကိုအစိမ်းရောင်လေးထည့်လိုက်မယ်အစိမ်းရောင်လေးထည့်ပြီးတော့ရှင်တော့နောက်ထပ်တစ်ခု copy ပွားပါမယ် control လေးကိုဖိပြီးတော့ပွားလာလိုက်ပါ shift ကိုတွဲနှိပ်ထားပါ shift ကိုမနှိပ်ထားဘူးဆိုလို့ရှိရင်တော့ဒီဟာလေးကမညီမညာလေးဖြစ်ပြီးတော့မလှမပဖြစ်သွားပါလိမ့်မယ်ကာလာထည့်မယ် shape ပေးမှာအနီရောင်လေးထည့်လိုက်ပါမယ်အနီရောင်လေးထည့်ပြီးတော့ရှင်တော့ဒီနေရာလေးကကျယ်ဝန်းပုံစံလေးကိုဆွဲပါမယ်ကျယ်ဝန်းပုံစံလေးဆွဲမယ်ဆိုလို့ရှိရင်ဒီနေရာလေးမှာတစ်ခါလေးပါပါတယ် format ဆိုတဲ့နေရာလေးမှာကျယ်ပုံစံလေးယူလိုက်မယ်ယူပြီးတော့ရှင်ဖိဆွဲလိုက်ပါ keyboard ပေါ်က shift လေးကိုနှိပ်ပြီးတော့ဆွဲလိုက်ပါဆွဲပြီးတော့ရှင်တော့ဒီမှာမိလိုချင်တဲ့နေရာလေးမှာချထားပေးလိုက်မယ်ချပြီးတော့ရှင်ဒီကောင်လေးကိုကာလာထည့်မယ်ဆိုလို့ရှိရင် shape face နေရာလေးမှာကာလာလာယူလိုက်ပါကာလာကိုအဖြူရောင်လေးထည့်လိုက်မယ်ထည့်ပြီးတော့ရှင်ဒီကောင်နည်းနည်းကြည့်ပေးလိုက်မယ်ညာကောက်လေးပေါ်လာလို့ရှိရင်နည်းနည်းကြည့်ပေးလိုက်ပါမိလိုရတဲ့အနေထားလောက်ကိုကြည့်ပြီးလို့ရပါတယ်ဒီလိုမျိုးကလစ်လေးနဲ့ဆွဲပြီးတော့ကြည့်ပြီးလို့ရတယ်လို့ဒီညာလေးကနေပြီးတော့လည်းဒီမျိုးဆွဲကြည့်ပြီးလို့အကြည့်အသေးလုပ်လို့ရပါတယ်မျိုးဆွဲလိုက်ပြီဆိုလို့ရှိရင်တော့အောက်ကပုံစံလေးရလာပြီဖြစ်ပါတယ်ရလာပြီဆိုလို့ရှိရင်နေရာမှာစာရေးမယ်ဆိုလို့ရှိရင်တော့ insert ထဲကနေပြီးတော့ word add ဆိုတဲ့နေရာလေးမှာမိမိကြိုက်တဲ့ပုံစံကိုရွေးပေးလို့ရပါတယ် word အောက်ကိုဒီနေရာလေးကနေပြီးတော့မြားကောက်လေးပေါ်လာပြီဆိုမိမိကြိုက်တဲ့ပုံစံကိုအလိုလျောက်ဆွဲပြီးတော့အသုံးပြုလို့ရတယ်ဒီလိုဆွဲကြည့်လိုက်ပါဆွဲပြီးတော့ရှင်စာရေးမယ်ဆိုလို့ရှိရင်ရေးမဲ့နေရာကိုကလေးလေးချပြီးပုံစံရွေးလိုက်မယ်ရွေးပြီးတော့ရှင်နေရာမှာစာရေးပါမယ်စာရေးမယ်ဆိုရင် home ဘားလေးကိုလာမယ်လာပြီးတော့ရှင်နေရာလေးမှာဒီမှာတက်ကိုရွေးလိုက်ပါမယ်ရွေးပြီးတော့ရှင်တော့စာရေးမယ်
မြန်မာဖလက်ဆိုရေးပြလိုက်မယ်ရေးပြီးတော့ရှင်တော့ဒီကောင်လေးကိုဆက်လက်မှတ်ပြီးတော့ sorry ဒီဆုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်ညာလေးပါပြီးတော့ကာလာထည့်လို့ရပါတယ်ကာလာကိုထည့်ကြည့်လိုက်မယ်မင်းကျန်တဲ့ကာလာကိုထည့်ပြီးလို့ရပါတယ်ဘိုးနဲ့သွားကြည့်လားဒါမှမဟုတ်အဲ့ဒီတစောင်းပုံစံမျိုးနဲ့သွားကြည့်လားမိမိလိုချင်တဲ့ပုံစံမျိုးနဲ့လုပ်ပြီးလို့ရပါတယ်ဒီလိုမျိုးလုပ်ပြီးသွားရှင်တော့ဒီညာလေးကနေပြီးတော့လဲစာလုံးစိုက်ကိုအကြီးသေးလုပ်ပြီးလို့ရတယ်ဒီပုံစံလေးပေါ်လာလို့ရှိရင်ဒီမှာရွှေ့ပြီးလို့ရတယ်လို့ keyboard ပေါ်ဆိုလို့ရှိရင်ပဲအဲလိုများလေးနဲ့လည်းရွှေ့ပြီးလို့ရပါတယ်ရွှေ့ပြီးတော့ရှင်ဒီကောင်ကိုဒီလိုပုံစံမျိုးလေးအောက်ကပုံစံမျိုးလေးကိုခုံးခုံးလေးလုပ်မယ်ဆိုလို့ရှိရင်တော့format ထဲမှာရှိရဲ့ tab effect ထဲမှာ transform ဆိုရရှိပါတယ်ဒီမှာမိမိလိုချင်တဲ့ပုံစံမျိုးစုံကိုပြောင်းပေးလို့ရပါတယ်ဘယ်ပုံစံမျိုးကိုကြိုက်နေတဲ့လဲဒီလိုပုံစံမျိုးလေးပြောင်းပေးလို့ရတယ်ဒီလိုမျိုးလေးလည်းပြောင်းပေးလို့ရပါတယ်ကာလာမျိုးမျိုးထည့်လို့ရဥပမာဒီစာလုံးကို 3D ပုံစံမျိုးလုပ်ချင်တာလုပ်ချင်နေဆိုလို့ရှိရင်ရှေ့ effect ကနေပြီးတော့ 3D ကိုတင်ရှင်းဆိုပြီးရှိပါတယ်မမီကျန်တဲ့ပုံစံမျိုးလုပ်ပြီးလို့ရတယ်မလုပ်ကြည့်လိုက်ပါကာလာလေးမျိုးမျိုးထည့်ပြီးလို့ရတယ်ဘယ်လိုဒီဟာကိုပြန်ပြီးတော့မလိုချင်ဘူးနောက်ပြန်ဆုပ်ချင်နေဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့အညို 3D ဆွေးပေါ်ပါတယ် keyboard ပေါ်ဆိုလို့ရှိရင်တော့ control Z လေးနဲ့နောက်ပြန်ဆုပ်ပေးလိုက်ပါမျိုးဆွဲပြလိုက်ပြီဆိုလို့ရှိရင်တော့အောက်ကလူမျိုးမြန်မာနိုင်ငံအလံကိုမြန်မာနိုင်ငံတော်အလံကိုရလာပြီဖြစ်ပါတယ်ဒါကြောင့်မြန်မာနိုင်ငံတော်အလံဆွဲတဲ့ပုံစံနည်းလမ်းလေးပဲဖြစ်ပါတယ်ဒီဟာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်